ဖြားလို့မဖြစ်ဘူးအားလုံးတို့ကျမစမ်းမာနေမှာဖြစ်မယ်ကိုခင်အားကောင်းအနာကိုစီတောက်ထားတယ်အားလုံးတူတူကြော်ဖြတ်ကြပါစို့ညီမနိုင်ငံမှာကိုဗစ်ကြောင့်တည်ဆုံးသူဟာ1033ကျော်သွားပါပြီဒီနေ့ညာထုတ်ပြန်တဲ့အစီအရကိုဗစ်ကြောင့်တည်ဆုံးသူ36ဦးထပ်တူလာခဲ့ပြီးအဲ့ဒီထဲမှာတော့35ဦးကတော့ယောဂါခံရှိရတယ်လို့ဆိုပါတယ် ဒီနေ့ထိတည်ဆုံးသူစုစုပေါင်းကတော့1095ဦးရှိလာခဲ့တာပါကိုဗစ်ပထမလိုင်းမှာတော့ကိုဗစ်ကြောင့်တည်ဆုံးသူက6ဦးရှိခဲ့ပြီးဒုတိယလိုင်းမှာတော့တည်ဆုံးသူက9ဦးရှိနေရပါဒါပြင်ကိုဗစ်လူနာသစ်ကလည်း1321ရှိလာခဲ့တာကြောင့်ကိုဗစ်ရောဂါကူးစက်ခံတာသူစုစုပေါင်းကတော့4001001ရှိလာပါပြီ အဲ့ဒီတဲကတော့ဆေးရုံကနေဆင်းခွင့်ရရှိသူကတော့2144ဦးရှိနေပါတယ်